အဲ့လိုအားလုံးမင်္ဂလာပါထုံးစံနဲ့ကျွန်တော်ကတော့ David ပါကဲတော့ကျွန်တော်ဒီနေ့ကတော့ဇန်နဝါရီလ26ရက်နေ့ကျွန်တော်တို့ကထုံးစံနဲ့ပဲနောက်မှာဗီဒီယိုဖိုင်လေးမလာရင်ကျွန်တော်တို့တရင်ကောင်းလေးတွေအရင်စပြီးတော့ပြောရမယ်ဆိုတော့ကျွန်တော်မနေ့ကတနေတဲ့ညစစ်ခွေးအကောင်ကြီး24ကောင်ကျော်မောဖြစ်ပြီးတော့တအူးကတော့အလင်းဝင်လို့ဆိုတော့ဒါကတော့ခစ်တက်ကဖော်ပြချက်အရဆိုတော့ကျွန်တော်ဒီနေ့ကတော့တရင်ကောင်းလေးတွေကတပုံးတပုံးပဲရှိရတယ်မဟုတ်ဆိုမနေ့ကတနေတဲ့တရင်ကောင်းလေးတွေကတနေကုန်ဆက်နေရဆိုတော့မနေ့ကဗီဒီယိုဖိုင်မှာကျွန်တော်အကုန်လုံးပြောပြပြီးသွားပြီဆိုတော့ကျွန်တော်ပထမဆုံးတရင်ကောင်းလေးတစ်ပုဒ်ကတော့ရန်ကုန်တိုင်းစစ်ဌာနတန်ရင်9 3 3တက်ကို NUG ကာကွယ်ရေးဝန်ကြီးဌာနလက်နဲ့တက်ဆင်ပေးရဆိုပုံလေးတွေကျွန်တော်ဘေးနားမှာခြားပေးထားရဲဆိုတော့ကကျွန်တော်အဲ့ကြောင့်မခဏပြောပါတယ်ကျွန်တော် PRF မှာတက်နိုင်တဲ့လောက်ထောက်ပို့တဲ့အဖြစ်ပေါင်းပေးပါလို့ကျွန်တော်ပြောချင်းအားဖြင့် PRF ကကျွန်တော်တို့ထောက်ပို့လိုက်တဲ့ဒီငွေတွေဟာဒီကျွန်တော်တို့ PDN ညီကိုတွေအဖွဲ့အစည်းတွေအခုနောက်ပိုင်းဆိုလက်နဲ့တက်ဆင်ပေးတဲ့အထိပါပုံမူပြီးတော့ထိရောက်လာပြီဆိုတော့ကျွန်တော်ဒေါ်လာရေးမှာထောက်ပို့ကဘယ်လောက်ဒီအရေးကြီးလို့ဆိုကျွန်တော်မောင်မားတွေသိတဲ့အတွက်ကြောင့်တက်နိုင်တဲ့လောက်ကျွန်တော်တို့ဒါဖေဖော်ဝါရီလအတွက်လည်းကျွန်တော်မောင်မားတွေထောက်ပို့တဲ့အဖြစ်ပေါင်းပေးပါအောင်လို့ကျွန်တော်ဒီနေ့ speak out တွေလုပ်ချင်နေဆိုတော့ကျွန်တော်ဒုတိယတရင်ကောင်းလေးဒီဘုတ်ကတော့ breaking news ဆိုပြီးမင်းညာတက်လာတာပါရန်ကုန်တိုင်းအင်းစိန်မြို့နယ်တောင်သူကုန်းရက်ွက်ထဲတွင်လည်းအကြမ်းဖက်စစ်ကောင်စီခန့်အပ်ထားတဲ့ယာယီမူတုပီဆိုသူပြစ်ခတ်ခံရင်တည်ဆုံသွားတယ်ဆိုလို့ကဒီတခါတော့တုပီကတော့မရှောင်နိုင်မဲနဲ့မုံအားပဲဖြစ်ပြီးတော့ကန့်သွားတယ်ဆိုလို့ကစစ်ကောင်စီခန့်ထားတဲ့အုပ်ချုပ်မှုမှန်သမျှစစ်ကောင်စီတောက်တိုင်မှန်သမျှကတော့ဒီကျွန်တော်ရက်ွက်အုပ်ချုပ်မှုတွေယာယီမူတွေအခုရက်ပိုင်းတွင်မှာတော်တော်လေးကိုခက်ဆိတ်စီလေးတွေမုံအားဖြစ်လာဆိုတော့ကျွန်တော်နောက်မှာပထမဆုံးကြည့်ရမယ့်ဗီဒီယိုဖိုင်လေးကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ကပြည်သူစစ်နဲ့ပြည်စောထီးတွေဒီကျွန်တော်မင်းစေဝါရောင်းဝယ်ဖောက်ကားမှုတွေကြောင့်ဒီကျွန်တော်ရွာငန်း PDF ကစစ်စင်းမှုတွေပြုတ်လုံနေဆိုဗီဒီယိုဖိုင်လေးကိုကျွန်တော်ရေးဆုံးစပြီးတော့ကြည့်လိုက်ရအောင်ကဲဟိုမှာနော်ကျွန်တော်တို့ညီကိုညာပိုင်းအကုန်လုံးဆက်တာဒါနော်တို့တခါတချင်ရတယ်ပြန်ပြီးကိုအော်ဆိုနေရဗျာဟောတော့လက်ဖို့နော်တို့တွေ့ရေးကိုဒီတော့တော့ start a few daddy နော်ဒီသူတွေကောင်းမွန်ပြီးရအဆက်တော့မတော်ဘူးတက်ကူနဲ့ပါမတီကိုတောင်းတနေရရဲ့ချင်းချင်းရဲ့ချင်းတော်နီစံပတ်ခွေးနော်လည်းနေရနီဒီလေညီကြတော့ဘိုက်ချစ်ကငါတို့တွေ့နေရေးကင်ဖိုက်တစ္ဆာရပြူခဲ့သည်ဒီတော့ပေါ့တော့ကျွန်တော်နားထောင်နေစသိင်းအောင်ဖိုက်ဒီကဒီလေညီကြတော့ငါတို့ရဲ့သမိုင်းချစ်ကငါတို့တွေ့နေရေးကင်ဖိုက်တစ္ဆာရပြူခဲ့သည်ငါတို့တန်းစုံတက်ကိုလည်းပါမတိသင်ဆိုင်ကုတောင်းတွေနဲ့ရဲ့ရဲ့ချင်းကိုကြီးငါတို့တန်းစုံတက်ကိုလည်းပါမတိသင်ဆိုင်ကုတောင်းတွေနဲ့ရဲ့ရဲ့ချင်းကိုကြီးကိုလည်းချင်းနဲ့နိုင်ဆိုင်ရဲ့တွေ့သည်စောင်းတဲ့ဘွဲ့ငါတို့တွေရသည်ကဲကြည့်ဦးကြအောင်နော်ဒီလူတွေအေးအကြောင်းမေးတာကျွန်တော်မောင်မားလေးမနေ့စောစီးကြားတဲ့အချိန်မှာဒါကျွန်တော်တို့ PDF ညီကိုလေးတွေရွာငန်းမန္တလေးအမြန်လမ်းမကြီးမှာကြီးကျွန်တော်တို့ညာပိုင်းခီးသွားနေတဲ့ကုန်တင်ရေးတွေကိုကျွန်တော်တို့ပြည်သူတွေကိုအေးအဲ့အကြောင်းကျွန်တော်တို့ရင်းရင်းချင်းချင်းမေးပြီးတော့ပတ်စံတောင်းလာတဲ့လုံးဝမတွေ့ရဘဲနဲ့ကျွန်တော်တို့သွေးသစ္စာတချင်ကိုပြိုင်းတူအော်ဆိုပြီးကျွန်တော်နားထောင်နေရင်းနဲ့တက်သိန်းတော်ထားမိတယ်ပေါ့နော်အဲ့တော့ဒါကျွန်တော်နောက်မှာအရန်ကိုအသက်ဝင်နေပြီးတော့ဖိုင်လေးတစ်ပုတ်ရှိပါတယ်မင်းတို့ပြည်သူတွေမပေါ့ဘူးဆိုရင်ဘယ်စစ်ပွဲမှမနိုင်ဘူးဆိုတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကဲဟိုမှာကြည့်နော်သူတို့ကပြည်သူအယူဆုံးဒုထောက်ပြီးတော့အလေးပြုတာနော်ဟိုမှာကြည့်သူတို့ရဲ့ရဲဘော်တွေသွားဖို့အတွက်ကိုမိမတွေကိုယ်တိုင်ပကုံးထမ်းပြီးတော့လမ်းခင်းပေးတာကဲဟိုမှာမြင်တဲ့အတိုင်းပဲဗျာနော်မင်းတို့ပြည်သူ့ရဲ့ထောက်ခံမှုပါမနဲ့မင်းတို့စစ်ကွေးတွေဘယ်စစ်ပွဲမှမနိုင်ဘူးဆိုတော့မင်းတို့သိရအောင်ဟိုရက်ကောဘောမအောက်တန်းစားရဲ့လာကြီးလို့ငါတသမဲ့ကိုမင်းတို့တင်ပေးတာနော်ဟိုမှာကိုယ်တိုင်ရွေးရနိုင်မယ်ထင်လို့တိုက်နေတာမဟုတ်ဘူးနိုင်ကိုနိုင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့တော်လန်းနေတာ။မတော်မေတ္တာသမီးရဲ့ဘလောက်ဇွဲကောင်းတယ်။ဘလောက်စီးလုံးတယ်ဆိုတာမကြခင်မြင်ရလိမ့်။လက်ငါးချောင်းထောင်ပြီးတော့အားပေးဝင်းရံနေတယ်။ဒီဘက်မှာမနိုင်တော့ဘူးလေ။ဒီသူထောက်ကောင်မပါပဲနဲ့။တေချာကြည့်တာ။နော်မာကြီး။ရောင်နေကြည့်ရတဲ့နာထထ။ဒါတို့ပြစ်စာပြင်းမဲ့တွေ့နေ။ကိုယ်တိုင်ရွေးရတဲ့လား။နော်အဲ့တော့မင်းတို့ဘောပေါ်ရက်ကွက်ကအောက်တန်းစားဘောမိုင်းနဲ့မင်းတို့စစ်ခွေးတွေမြင်တဲ့အတိုင်းပဲဆိုတော့ကပြည်သူထောက်ခံပါပဲနဲ့မင်းတို့ဘလိုတွေပဲစစ်ပွဲတွေတိုက်တယ်မင်းတို့ဘယ်တော့မှမနိုင်စီရအောင်ဆိုတော့ကအဲ့တော့စောစီမင်းတို့အမြင်မှန်ရပါအလံပြူထောင်ပြီးလက်နဲ့ချပါလို့မဟုတ်ဒီနားကနေပြောချင်တယ်ဆိုတော့ကျွန်တော်နောက်မှာ
တင်ငန်းအရေးချုံလာတဲ့အမျိုးရုံကပေါ့ကောသူကဘာပြောထားလဲသူကိုယ်သူကဘီရိုဖိုင်ထဲမှာအဲ့ကျွန်တော်ကရှေတန်းတနေရအောင်ရောက်နေတာပါအဲ့ရှေတန်းတနေရဆိုရင်ကျွန်တော်ထင်တာကတော့ပြိုးဦးလင်နာသူတို့ပြည်သူစစ်တီရှိတယ်ဒီကျွန်တော်တောင်ကုန်းတကုန်းမောသွားပြီးတော့ဘလို့တွေဘယားပရာပြောထားလဲဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာတိုင်းပြည်နဲ့လူမျိုးဘာသာတာနာပေါ်ကိုဖင်ကောအောင်ပြန်ပြီးစစ်ခင်တော်အားပေးတော်ဖောက်ခံတော်ဂျုံကြည့်ဖို့ကတော့ညောင်များအလုံးတိုင်းနာညီကိုမောင်နှမများအလုံးမင်္ဂလာပါဗျာမင်္ဂလာမရှိပါဘူးဆိုရင်ဦးစင်ဟာရှေးရန်တနေရာရောက်ရှိနေပါတယ်ဗျာရှေးရန်တနေရာကတိုင်းပြည်နဲ့ပါရှေးရန်တနေရာကြည့်ဦးတိုက်ပွဲဝင်နေတဲ့ဂျမ်ဖက်ရောက်သုံးကောင်နဲ့ဂျမ်ဖက် PDF တိုင်းပြည်ဖြက်လူမျိုးဖြက်မာရတာကိုဖြက်စီးနေတဲ့ဂျမ်ဖက်တွေကိုချိန်မို့တဲ့ရှေးရန်ကိုရောက်ရှိနေပါတယ်ဗျာအဲ့တော့ညောင်များအလုံးကိုတိုင်းနာညီကိုရောက်ရှိနေပါတယ်ခင်ဗျာတော့ဘယ်လိုပြောချင်တာကဦးစင်တို့ရဲ့တိုင်းပြည်ကြီးကိုအမှန်တကယ်ငြင်းကြအောင်အေးကြအောင်လုတ်ပေးနိုင်တဲ့အရာတစ်ခုစီးသောအရာကိုပြပါဆိုရင်ငါတို့ပြည်ရဲ့မြန်မာနိုင်ငံမှာတက်မတော်မှာအလွယ်အချောင်းတဲ့ဒီမှမရှိပါဘူးဗျာနော်အဲ့တော့ဦးစင်တို့ရဲ့တိုင်းပြည်ကြီးကိုငြင်းကြအောင်အေးကြအောင်လုတ်ပေးမှာကတက်မတော်ပဲရှိရဆိုတာကိုညောင်များအလုံးသိသိချင်းနဲ့ဆိုကြောင့်ရှည်ရန်တဲ့နေရာကနေပောက်ကိုတော့ကြိုးရှည်ရန်တဲ့နေရာဆိုတာကြီးပဲညောင်များအလုံးလိုချင်တဲ့တောင်းတနေတဲ့ညောင်များတိုင်းရင်းသားညီကိုမောင်နှမတွေဖြစ်ချင်တဲ့အတိုင်းအတာတစ်ခုကိုလည်းကြားခင်မှာသာရောက်တော့မှာဖြစ်ပါလေကြောင့်ပြောပြမင်းတို့စစ်ကွေးတွေဒီကိုရောက်တော့ညောင်များအလုံးစိတ်ဓာတ်မကြပါနဲ့လို့ပြောချင်ပါတယ်เนาะရှည်ရန်မှာတက်မတော်သားတွေလည်းဒါဦးစင်းတို့ကိုယ်တိုင်ပဲရှည်ရန်ကိုရောက်ပြီးမှာတော်ကြည့်ရင်ပြောပါပြီဒီရှင်းလားလို့စိတ်ချမ်းသာကိုကြာမှာဒီမှာနဲ့ပြည့်စုံရဲ့အန္တရာယ်ကင်းလို့ဖေးရှင်းကြပါသေးလို့ပေါ့ကိုတော့သူတော်ပြတာပို့တာလိုက်ပါဘူးနဲ့နော်ငါတို့ကအန္တရာယ်ကင်းဖေးရှင်းပြီးသားအမေသားပြည်တာမိကုန်မင်းသားကိုယ့်အဖို့ကိုရွေးဆိုင်နော်ပြောလိုက်ရင်တော့ရှေတန်းတင်နေရရှေတန်းတင်နေရတယ်ကျွန်တော်စောစောကပြောရတဲ့အချိန်ဒီနေရာကတော့ပြူးနေမှနေတဲ့မောင်နှမတိုက်ကတော့တိမယ်ထင်ပါဒီကျွန်တော်ပြူစောတိတွေရှိတယ်တောင်ကုန်းတကုန်းကသွားရိုက်တာပေါ့အဲ့ဒါကိုတော့စကကြီးစကကြီးနဲ့ရှေတန်းတင်နေရရှေတန်းတင်နေရဆိုတော့မမမေရှေတန်းတင်နေရမကားလို့ရှမ်းမြောက်ကိုပဲရောမင်းကဘယ်သူမှအထင်မကြီးဘူးဆိုတော့ကျွန်တော်နောက်မှာဟိုဘက်ကပျောင်ကြီးရတယ်ကျွန်တော်ပျောင်ကြီးလို့ခေါ်လာမှသူအော်တိုလေးစောင်းပြီးတော့မရောက်နိုင်ဘူးဘလို့လေးဒက်ကြတယ်ဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာရှင်နဲ့အန်ယူဂျီကလည်းပျောင်ကြီးကအဖော်လေးပါလေးစောင်းအန်ယူဂျီနဲ့ဒီ KNU ပေါ့သူတို့ကလမ်းပြောတာကပါလဲဆိုတော့ဒီထဲမှာရှိနေတဲ့အခွင့်အရေးတွေကိုသူတို့နဲ့ဆက်သွယ်ပါသူတို့ဆက်ပြီးတော့ဥမာဖြင့် MNDAA ကရှမ်းမြောက်မှာတိုက်ပြီးတော့ဒီကြားဖြန့်လုပ်ငန်းတွေကိုနှိမ်နှင်းပေးခဲ့သလိုပဲ KNU နဲ့အန်ယူဂျီတွေလည်းပူးပေါင်းပြီးတော့ဒီညဘူရီကိုနော်စောချစ်သူတို့တိုက်ပေးပါမယ်ဆိုတဲ့ပုံစံမျိုးတွေထိကန်းလန်းလာတယ်။အဲ့တော့စောချစ်သူအနေနဲ့ကတက်မတော်ကိုယုံကြည်ဖို့ကြတော့လေတက်မတော်ကလည်းထိုင်းနဲ့တတန်နဲ့ရှုံးရှုံးနေတာ။ကောင်းသွားညှိနေလာတယ်။ညှိလာတိုင်းတာမျိုးမှာစောချစ်သူအနေနဲ့သူ့ရဲ့ပြတ်သားမှုကိုပြတာပဲပြတ်ပြတ်သားသားပဲ။အဲ့ဒီနေရာမှာစောချစ်သူအနေနဲ့ပြောရတဲ့စကားလေးတစ်ခွန်းပဲကျွန်တော်တို့ထောက်ပြပြရရှိပါအဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကရင်ချင်းချင်းမတိုက်နိုင်တော့ဘူး။ဟုတ်တယ်မနေ့ကနတ်ဆာကရဲ့ပြိုဒီပြိုရဲနိုင်မှုတွေပဲနတ်ဆာကစစ်ကိုနိုင်အောင်မတိုက်တတ်တာဟာအခုဆိုလို့ရှိရင်မိမိကိုယုံကြည်တဲ့အဖွဲ့အစည်းတွေပါသူများနောက်ပါကုန်ဒါပဲလေကိုချစ်သူလို့ဆိုဗျာ230နေပါတက်မတော်နဲ့လက်တွဲခဲ့တယ်ဒီလိုလူမျိုးတွေယုံကြည်မှုကဘာကြောင့်မို့တက်မတော်ဘာမှမရှိတော့ဘဲနဲ့ဘယ်သူမှမယုံကြည်တဲ့ပုံစံမျိုးဖြစ်သွားလဲဒါကရိုးရှင်းတယ်ဒါဦးမဲအွန်လိုင်းရဲ့စီမံခုတ်ကဲမှုကတအားညံဖြစ်လို့ပဲစစ်ကိုနိုင်အောင်မတိုက်တတ်ဘဲနဲ့စစ်ကောင်းဆောင်ဖြစ်လာတာကတော့တတော့ကိုဘယ်လိုခေါ်မလဲအန်အော်ဖို့တော့ကောင်းပါလေကိုနောက်ဆုံးပိတ်အခုကိုကိုယုံကြည်နေတဲ့အခွဲစည်းတွေဖြစ်တဲ့ကိုဘက်ကယက်တီနေတဲ့အခွဲစည်း BGL လိုမျိုးညီမတက်မတော်နဲ့ဆန်းဆန်းတက်မှယက်တီနေတဲ့အခွဲစည်းကိုတိုင်ကကိုကိုအယုံကြည်ကင်းမဲ့လာတာဘာကြောင့်လဲခင်ဗျားတို့စစ်ကိုနိုင်အောင်မတိုက်တက်လို့နော်စစ်ကိုနိုင်အောင်မတိုက်တက်အခု PNLO ရှမ်းတောင်မှာစော်နေပြီပြန်ချနေတယ်အဲဘာကြောင့်လဲတစ်ချိန်လုံးကိုနဲ့ယက်တီနေတဲ့ NCA ထိုးထားတဲ့အခွဲစည်းဖြစ်တယ်ဒီအခွဲစည်းကဘာကြောင့်မို့လို့ကိုလူသူ့ဘက်ပါဖြစ်သွားလဲဒါကရိုးရှင်းလုံးနဲ့မိမိရဲ့ပြော့ညံ့ဖြင်းမှုကြောင့်ကိုကိုယုံကြည်နေတဲ့အဖွဲ့အစည်းတွေကိုကိုကိုနဲ့မရက်တည်တော့ဘူးနော်အဲ့တော့ကျွန်တော်တို့ကိုရဲ့ဘိုင်းမှာဟိုဘက်ရဲ့ကိုကဘောမအော်တန်စားတွေကနိုင်ငံခြားအာချောင်းကြီးရဲ့ကောင်တွေလိုင်းပေါ်တက်ပြီးတော့မရောက်လာငါနဲ့တုတ်မယ်ဆိုလိုက်ပြီဆိုတော့ဒါကျွန်တော်မောင်နှမတွေအားလုံးသိရတဲ့အချိန်ကျွန်တော်မနေညနဲ့အကိစ္စကိုတင်ပေးပါရင်ဒါကျွန်တော်ရှမ်းမြောက်အလှည့်ပြီးအခုဆိုရင်ရှမ်းတောင်မှာတောင်ပိုင်းအိုးစီတန်တွေကတော်လေးကိုမြင်မြန်ဆိုင်နေဖြစ်လာပြီးဆိုတော့ကျွန်တော်မောင်နှမတွေနိုင်တဲ့လောက်လေးကျွန်တော်တို့ BRF မှာထောက်ပို့တဲ့အဖြစ်ပေါင်ပေးပေါင်လို့ကျွန်တော်ပြောနေတယ်ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့တရင်ကောင်းလေးနဲ့အားတက်ဖွယ်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးကျွန်တော်မောင်နှမတွေလည်းစိတ်ချနိုင်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာI'm not afraid to die.